chisro chimo mare, dininya mare, yaye chisro jo, attendo ye, no, Sunday, whoop you go with ye, sizema, general alo, a to do, whoop you go with nine book, yard care, quay, baby raw, general go, gongji, be that bet, chisro chimo mare, dinya, general sesame, joya ha, a general winye yan, a pate biro, mitazu ye, winye yan, a pate biro, a ye chide, generation caste and rule life. ဒီအချိန်ကိုဘယ်လိုကျော်ဖြတ်ပြီးတော့เนาะအဆုံးမှာเนาะရှမတက်ခရစ်ဝင်ခန်းကြီး1ရဲ့เนาะခရစ်တော်ရဲ့ဆွေတော်စင်မျိုးတော်ဆက်စည်ရဲ့မှာเนาะဒါဝိမင်းကြီးရဲ့ဘိုးဘေးအနေနဲ့เนาะရူတာဟာဘောဇာနဲ့ရပြီးတော့အဲ့ဒီမျိုးယိုးအစင်ဆက်ထဲမှာသူကเนาะပါလာတယ်ဆိုတာကိုအံ့ဩပေါ်ရတွေ့ရတယ်အဲ့တော့ Crypto ye, mu yu, ascense tema, royal family dema, tuname, para, basanu de sui, sanzia, jau, shibaru. Aro, ruta ye, mu yu, guga, no, pelu mu yu, mu le, suragu, general, time sui, no, di, royal family, lu, corre, crypto, pia ye, mu yu, dema, tuname, paya, jinha, belau, no, အောစီယာကောင်းပြီးကျွန်တော်တို့အတွက်ဝိညာဉ်ရေးရမှာသင်္ကန်းစာရယူစီယာကောင်းတယ်ဆိုတာကိုနားလည်စီဖို့ဖြစ်တယ်အဲ့တော့ရူတာဟာဘယ်အမျိုးနယ်ကဆင်းသက်လာလဲဆိုရင်เนาะမောဘဆိုတဲ့အမျိုးနယ်ကဆင်းသက်လာတဲ့မင်္ဂလီဖြစ်ပါတယ်သူဆက်နွယ်တဲ့အကြောင်းရင်းလေးကိုတော့အရင်ဖော်ပြပေးခြင်းပါတယ်တော့တရားသူကြီးလက်ထက်မှာเนาะဣတိလ ယူမျိုးတွေအားလုံးကမိမိကြိုက်သလိုဆုံးဖြတ်မိမိကြိုက်သလိုနော်သွာလာလှုပ်ရှားနေတဲ့အချိန်အခါဖြစ်တယ်ဆိုတာကိုတရားသူကြီးမှတ်စာအခန်းကြီး 22 အငယ်နဲ့ဆက်တဲ့ငါးမှာနော်ထိုကာလ၌ဣတိလဘီမှာအစာခေါင်းပါတယ်အဲ့ဒီခါမှာအီလီမနက်နဲ့နော်မီဆိုတဲ့မိသားစုကဒီခေါင်းပါမှုဒံကိုခံရတဲ့အတွက်ကြောင့်သူတို့ကအစာရေစာပေါများတဲ့မောဘပြည်ကိုရွှေ့ဖို့သူကဆုံးဖြတ်ကြတယ်အဲ့တော့ရူတာဝတ္ထုခန်းကြီး1အငယ်1မှာဣတိလဘီ၌အစာခေါင်းပါ၍ မောဘပြည်၌တဲခုချင်းကသွားတယ်လို့ဖော်ပြပါတယ်အဲ့တော့မောဘပြည်မှာသူတို့နေထိုင်တဲ့ကာလလေးကိုလည်းเนาะရူတာဝတ္ထုခန်းကြီး1အငယ်9မှာเนาะထိုပြည်မှာဆယ်နှစ်နေပြီးမှသားနှစ်ယောက်မဟာလုံနှင့်ခိလျံတို့သည်သေ၍နောမိသည်သားမရှိခင်ဘောလည်းမရှိကြံရစ်လေ၏တဲ့အဲ့တော့ပြောချင်တာကဒီဆယ်နှစ်တာ ဤထိုင်တဲ့အခါမှာသားနှစ်ယောက်ကအစသွားကလေးကလူပြူလူလွတ်ဖြစ်တဲ့အတွက်ကြောင့်မောဘပြည်ကိုရောက်တဲ့အခါမှာမောဘပြည်သူနော်နှစ်ယောက်ဖြစ်တဲ့ရူတာနဲ့အော်ရပါဆိုတဲ့နော်မိမိပြူနှစ်ယောက်ကိုလက်ထပ်ယူပြီးတော့ဤဒီလာမိသားစုထဲမှာနော်ဤထိုင်ကြတယ်ဆယ်နှစ်တာကာလကိုရောက်တဲ့အခါမှာနောမိရဲ့ခင်မွန်းတဲ့နော်ခရမူချင်းခံရသလို သားနှစ်ယောက်လေခရမူချင်းခံရတဲ့အတွက်ကြောင့်တအိမ်ထဲမှာမုဆုမသုံးယောက်အဖြစ်ကိုရောက်သွားတယ်အဲ့ဒီလိုရောက်သွားတဲ့အချိန်မှာနော်ဣတိလပြည်ကိုနောမိကပြန်ကျင်စောနဲ့စုံစားတဲ့အခါမှာနော်အငယ်6ကိုရောက်တဲ့အခါမှာတဖန်သာဝရဘုရားသည်မိမိလူတို့ကိုအကြည့်ရှုကြွ၍နော်ဣတိလပြည်ကိုဘုရားသခင်က ပြန်ပြီးတော့ကျွယ်ဝခြင်းနဲ့ကောင်းကြီးပေးခြင်းနဲ့အခါမှာเนาะကောင်းကြီးမင်္ဂလာဆင်းသက်နေတယ်ဆိုတာကိုနောမိကြားတဲ့အခါမှာ
대야의 아침 간사야다 레수에 너 애고투기가 펴라래 이디라 누유리 고너 들어가 너 아사이사 뒤 몸에 이고 기우주 마피웨네 너 마피우디다 마까베보 들어 까운지 마피포야 발란스래 프로페고 나비로 너 체인카이네 다 모바리에 로우야 피데 에로 피아드케 임바타마 섹소데 섹소데 다죠 너 세진녀어 제너레이션 세세녀어 너 투시고 말아보 너 호피아 타라고 두야 도도레 너 네미마사 칸지 세토 응에 띠고 저로 파피제네 네미마사 칸지 세토 응에 띠마 너 토니야 칼라 나이 모시 이피냐 짠사고 두냐 시마 파유도카 아모 묘다니 모바 묘다두디 야드키 프레이 따또 테두 윈야도 아퀘 아심 시후 뛰자이 에로 네미마사마로 아심 포에버보 베도마 모윈야부루 두가 빠딴데타레 나죠 모바 안외윈리가 야드키의 프레이 따또 대구 윈보가도 에도마 윈루 메야부루 네미마사마 누가 포비아라 제대 나죠 모바 안외외 네의 앞식구 진으로 니엔도아마다리 제너레이션 카스라고 진으로가 더보뻐마 제대 나죠 노미가 야세이뭐 노미가 최마니하고 누가 이디라비고 모코진부 마저 모코진에 모바 안외외 메이클리 니하고 진이래 에로 누가 디 아쿠 포피아레 모바리네 빠떼떼 끼사우 이티라 루다이 티니데 티니데 다죠 두 코토아메 수예 다 나 취마루 뼈야마에 나 취마루 뼈야마 수로 두 다리구 모바 비두리네 비사레 수레 아토테구 알루려 코피아 비다 피토아레 다죠 두가 모코제무 다죠 두가 เนาะเหี่ยวสลงกูอมุตาเยพญาเยมาเวนิเคดอสุบิรอกูก็ทาแค่ดูตุเตี่ยวแท้อิติลาภีกูเปลี่ยนตัวจินเลยเอ้อดิมาอเยจีได้กิสสะลาบิเอ้อดิโลผิดแต่เฉยมาเนาะออรปะก็รอหมู่จุยพี่รอเปลี่ยนตัวบิเมรุตะก็ไม่เปลี่ยนกูดาวกูเบมาจ้างสะเดมาโพกัสเลยสุยเนาะ รูตาวุฒุอคันจีติอังเหสัจฉกูยกเดกามารูตากะจมะดีกูรอกูมะซ่อบาซีเนนอกตอตุมะไลเปเปลี่ยนตวาซีจิงกามะปิ่วบาเนกูรอตวาลียาจมะไลบามีกูรอเอ้ลียายาจมะไอ้บามีกูรออะญูดีจมะอะญูกูรอพะยาดีจมะพะยาผิดบาซีลุ รูตาก็เยเยวัวๆพอปะดาวจนรู้ด้อยอ่ะเออรอเนาะอังเหสัจฉิกูยกได้เฉยมารูตาดีไล่ชิงกาไคงกั้นโดสิทธิ์ศีดีโกโนมิดีติเมนโดเตไส้สวามีรอมูเออรอรูตาโกตุจี้ได้คํามารูตาเปียวดากะเนาะชาบยากะนี่อตันถั่วปิ๊ด เนาะပြောတဲ့စကားမျိုးမဟုတ်ပဲနဲ့နှလုံးတဲကပါတဲ့เนาะကိုတော့ဖရာဒီကျမဖရာကိုတော့အမျိုးဒီကျမအမျိုးလို့ပြောလိုက်တဲ့အခါမှာเนาะနောမီကရူတာကိုကြည့်တဲ့အခါမှာခိုင်ခံ့တော့စိတ်เนาะတွေ့သွားတယ်ရူတာရဲ့မျက်လုံးတဲကနေရူတာရဲ့နှလုံးသားတဲကိုဖောက်ဝင်သွားတဲ့အခါမှာခိုင်ခံ့တော့စိတ်တနည်းအားဖြင့် เนาะพญาเนี่ยปัดเสร็จลายตุตะเกยงจีเด้ဆိုတော့အဲဒီလိုစိတ်နှလုံးမျိုးဖြစ်နေတယ်ဆိုတာကိုတွေ့တဲ့အခါမှာရူတာရဲ့စိတ်နှလုံးကိုကြည့်ပြီးတော့နောမီကဘာမှဆက်မပြောနိုင်ပဲနဲ့တိတ်ဆိတ်စွာနေတယ်လို့ကျမ်းစာကပေါ်ပြတယ်။ဒါကြောင့်ပထမတိတစ်ချက်ကျွန်တော်တို့စဉ်းစားဖို့ဖြစ်တယ်။
ရူတာဟာဘာကြောင့်အဲ့ဒီလိုပြောနိုင်တာလဲသူကဣတီလမိသားစုထဲမှာ10နှစ်10မိုးเนาะမိသားစုရဲ့သားနဲ့ရခဲ့တဲ့အတွေ့အကြုံသူကမိသားစုအဝင်ဖြစ်ခဲ့တယ်ဒါပေမဲ့တခုတိဖို့လိုတာကเนาะမိသားစုဆိုတဲ့အခါမှာဣတီလမိသားစုကတော့တခြားမိသားစုနဲ့မတူတာရှိတယ်ဥပုံတွေကိုအစင်ဆောင်ရှောက်တော့ မိသားစုဖြစ်တယ်။တမန်ကျမ်းစာတနည်းအားဖြင့်เนาะသူတို့ရဲ့เนาะဖော်ပြထားတဲ့ကျမ်းကိုရွတ်ဖတ်တော်သူများဖြစ်တယ်။နောက်ပြီးတော့เนาะပြည့်ညတ်တော်အတိုင်းเนาะစားတောက်ခြင်းအမှုနေထိုင်ခြင်းအမှုလှုပ်ဆောင်ခြင်းအမှုเนาะအားလုံးကเนาะဒီကျမ်းစာထဲမှာပါတဲ့အတိုင်းအသက်ရှင်တဲ့မိသားစုဖြစ်တယ်ဆိုတာကိုတော့ ငင်းစရာအကြောင်းမရှိဘူး။အဲဒီလိုလှုပ်ဆောင်တဲ့အသက်တာဖြစ်တော့ကြောင့်အဲဒီမိသားစုထဲမှာနေတော့เนาะမောဘပျို့ပြူနှစ်ယောက်ဖြစ်တဲ့ရူတာနဲ့အော်ရပါကကွာဟသွားတာကရူတာရဲ့စိတ်နှလုံးကเนาะအဲဒီမိသားစုနဲ့ဆယ်နှစ်နေတဲ့အချိန်မှာအမှန်စင်စစ်သူတို့ကိုးကွယ်တဲ့ဘုရားကိုเนาะ သူ့ရဲ့စိတ်နှလုံးထဲမှာယုံကြည်ကိုးကွယ်မိတော်အသက်တာဖြစ်တယ်ဒါပေမဲ့နောက်တစ်ယောက်ဖြစ်တဲ့အော်ရပါကတော့ဆယ်နှစ်ဆယ်မိုးရှိတော်လဲเนาะဘာမှနှလုံးသားထဲမှာအဖတ်မတင်တဲ့အသက်တာဖြစ်တယ်ဒါကြောင့်အခါတလေမှာယုံကြည်သည်နှုတ်ကပတ်တော်ကိုလေ့ကျက်သည်เนาะနှုတ်ကပတ်တော်တိုင်းအသက်ရှင်သည်ဆိုတာလူနဲ့သက်ဆိုင်သွားတယ်လူရဲ့စိတ်နှလုံးနဲ့သက်ဆိုင်။ ဒါကြောင့်မဿဲ17:13ရတရားစကားကိုကြားယူနှလုံးသွင်းတယ်မျိုးစေ့ဟာကောင်းသောမြေမှာကြာရင်တရားစကားကိုကြားယူနှလုံးသွင်းတယ်နှလုံးသွင်းတာကကာယကံရှင်ရဲ့စိတ်နှလုံးဖြစ်တယ်ဒါကြောင့်ရူတာရဲ့စိတ်နှလုံးဟာเนาะဒီစနစ်တာကာလမှာเนาะသာဝရဖျားနဲ့ဆက်လင်းတဲ့နှုတ်ကပတ်တော်သာဝရဖျားနဲ့ဆက်လင်းတဲ့လှုပ်ဆောင်မှု ဘာဝရဖျားနဲ့ဆက်လင်းတဲ့ယူတီဝိပုမှုတွေအားလုံးကိုသူ့ရဲ့စိတ်နှလုံးထဲမှာကောင်းသောမြေဖြစ်ခဲ့တဲ့အတွက်ကြောင့်เนาะအဆုံးမှာကိုတော့ဖျားဟာကျမဖျားကိုတော့အမျိုးဟာကျမအမျိုးလို့သူ့ရဲ့ရောက်ခမတော်တဲ့နောမိကိုခေါ်ပြတယ်နှုတ်နဲ့ခေါ်ပြတယ်လို့မျက်နှာအမူအရာမျက်လုံးကနှလုံးသားထဲမှာရှိတဲ့အရာ စိတ်နှလုံးရှိတည်တိုင်းနှုတ်မွက်တယ်ဆိုတဲ့အရာကသူ့ရဲ့အသက်တာကသူ့ကိုသက်တည်ပြန်ထူတာကိုနောမိတွေ့တဲ့အခါမှာတိတ်ဆိတ်စွာမြင်တယ်လို့ကျမ်းစာကဖော်ပြတာဖြစ်တယ်။ဒါအရေးကြီးတဲ့အချက်ရောက်သွားပြီ။ဒါဆိုရင်သူကဘယ်ကိုစသွားတော့မှာလဲ။နော်။ဒါဆိုရင်ရူတာကကျင်းတည်တီကမောဘတီကနေပြီးတော့ဣတိလကြီးကို သွားရတော့မယ်ဆိုတဲ့အချက်ကိုကျွန်တော်တို့နားလည်စေဖို့ဖြစ်တယ်။အဲ့ဒါကြောင့်เนาะယုံကြည်သည်ဆိုတဲ့အခါမှာဒါကြောင့်ကျွန်တော်တို့ရူတာဝတ္ထုခန်းကြီး1အငယ်19ကိုရောက်တဲ့ချိန်မှာရူတာသည်ဘက်လင်မြို့သို့ရောက်လေ၏လို့ကျမ်းစာကပေါ်ပြတယ်။အဲ့တော့ပထမဆုံးတိပုတ်ကเนาะယုံကြည်ခြင်းယုံကြည်ခြင်းကเนาะမောဘပြီးလို့ခေါ်တဲ့ အကျင့်ရှိတဲ့နေရာကနေပြီးတော့เนาะဘယ်လီမျိုးလို့ခေါ်တဲ့ဣတိလပြီ Promise Land ဂတိတော်နဲ့ကောင်းကြီးခံစားရနေမျိုးကိုเนาะရွှေ့လျားစီတယ်ဆိုတဲ့အချက်ကျွန်တော်တို့သိဖို့ဖြစ်တယ်ဒါဟာเนาะရူတာရဲ့အသက်တာထဲမှာတွေ့ရဆိုပေမဲ့ဒီနေ့လက်တွေ့ဘဝမှာလည်းထူကြီးလကောင်းပါပဲเนาะကျွန်တော်တို့အားလုံးကဝမ်းပျောက်ဖွယ်ရတဲ့ဒင်းလို့ခေါ်တဲ့ 1:53တုံးနဲ့၄မှာယေရှုသည်အပြစ်ရှိသောသူများအတွက်လောကကိုကြွလာတယ်အပြစ်သားတွေအတွက်လောကကတိုင်မှာအတည်ခံတယ်။၃ရက်မြောက်သောနေ့မှာအေခြင်းမှန်ကိုအောင်းနေဆိုတဲ့အဲဒီဝမ်းမြောက်ဖွယ်ရာသတင်းကိုရောမ19เนาะစိတ်နှလုံးအကျွေးမဲ့ယုံကြည်ပြီးတော့နှုတ်ကယေရှုဟာအပြစ်ကကယ်လွတ်တဲ့ကျွန်တော်တို့ရဲ့ကယ်တင်ရှင်ဖြစ်တယ်လို့ဝန်ခံတဲ့အတွက်ကြောင့်
개띵 진도 욕대로 요마트세 고가 지래. 그래서 개띵 진도 욕대 수대 부단가 어 요마 오라사 간지 시에 고마 다시나 원인어 게우도 두디 자티 바그리 베나이 마시 원인 바그리 베나이 시게. 그래서 예수 크리스도고 생로 주매 용지도 두하 다시나 원인어 게우도 두 피데. 이패칸지띠응에서똥셀리야. We are under the control of Holy Spirit. 但是呢，我们呢也 under control 这个要多的，是吧？如大爷在大内表面说的，啊，金开亚的摩巴比干的比较，古罗培亚哈，这么培亚古罗米哈，这么阿缪，艾迪罗那龙的个出的有几钱？哦，今年金个，都个，哦，摩巴比干的比较，百里牛股，哦，等你阿片 promise land。 格地罗他呀，南面，伊地拉南面，培养的企业高级看啥呀？南面那个，哦，不少贵的，哦，看到过有那地方啊，啥地不格地个呢？比如，温也不格地那个要的，哦，哎，罗，今朝都哈，哦，哎，地罗，尤其前阿片，撇得是啷个，意思不？把他们说，哪来是不撇的？ 그러면 เนาะเนาะเจเนเรชั่นคัสเอราเจเนรุนาเลสุพิเตเอราคริสโตเยอตวีโดกาตาเยเนาะลุสอบปีดาพิเตเนาะกาไดโบมาตนอมูโดอตวีโดเนเนาะตองเยเมียวตองนี่มาทัมเมียวเตเรซเรชั่นเยปาวเวอร์ทัมเมียวชินเตกูกาเจเนรุเยบวะมาเนาะเจเนรุกูฉีทาเดเบอฉีนาวมะซูเบอเจ็งมะซูเนาะยงจีดีสุเรเนาะนะลุงดากะทั่วเตอตันฮา พยาธิคินสีโหยอกติเนี่ยทาวระเตยะเดลุโยมัสตะเสกูกะยีบิเมอะมันเซเซมาเอดิเฉิงมาเนาะยูยูปีซาเนี่ยใส่เนี่ยอเจ็งอาลงกะติกะเนอะดิเฉิงมาเป็ดตวาดิเลยลุจ้างซากะเจนรุกูขอปะเลยอเป็ดลุดเดถ้าเจนรุติปิดาผิดเดอตวีโดอาภิอเป็ดลุยฤดิชาเปียวเด โมพินุชูการจนรู้ว่าพยาตาพิจารณาเลยชีวังครูเนี่ยคันจิตเนี่ยเสน่ห์อ่ะเอาพยาตาพิจารณาเนาะอัตวีโดอาพิพยาตาพิจารณาอมุยซามุยการพิจารณาแต่จนรู้ตีเดียพิจารณาดูต่อเลยที่อเจนเนี่ยพัตเตลุเลยไอ้ที่ยงจีเดเจมาตบารีอเจนเลยพิจารณาเดียสุรากูจนรู้พอพิจารณาเนาะก็ลอเต อ่ะคันจีเนี่ยอันนี้สั่งเลี้ยงกูข้าพิจมาโกโลเตอ่ะคันจีเนี่ยอันนี้สั่งเลี้ยงงาดูเนี่ยสั่งเจ็บเป็ดพิโตวินีอัตโตอพเวเนี่ยสั่งสั่งโตลัมมากูเชยวีเลวากัดไดมาใหญ่ทะเลงาดูสั่งจ้าเด็กก็เป็นเช่นดมอ๋อกลาดีมาอ๋อโกโลเตมาคันจีเนี่ยอันนี้สั่งเลี้ยงมา ไอ้ดูพบยาดงาดูเนี่ยสั่งเจียมเป็ดพิโตวินีอัตโตพุ่งสุดละกะธรรมตัดเดียจนรู้กูนายเอกูพูดไหนเนี่ยธรรมตัดเดียจนรู้กูเนาะชินเอาท่าเดธรรมตัดเดียเอริธรรมตัดเดียเล่นเนี่ยยีท่าเดเดียเอริเดียรีอาลงกูเนาะ กาดังบอมาคริสโตพยาเยอตวีโดอาพิเนาะคริสโตพยาเยทามยอกโตมุจินตะกูอาพิ
ชีเพ็ดไล่ไปโลไอ้ตัวนี้พอป่ะจิตเนี่ยไอ้ด่ากูชิปอลูกก็ปูชิ้นออกยีไปเลยตัวตัวเนี่ย replacement theology ป่ะเนาะอสาทุเรเนาะเนาะ replacement theology อสาทุเร theology ก็บาเลยสวยเนาะเตียหัวอย่างจะคันจี 22 อังเงิน 22 มา တိုင်ပေါ်မှာဆွဲထားခြင်းခံရသောသူတိုင်းဟာကျင့်ခြင်းကိုခံစေလို့သမဟောင်းမှာရေးထားပြီးသားဖြစ်တယ်။အဲဒီကျမ်းစာကိုသူယူလာတာเนาะ replacement theology ကသူယူလာပြီးတော့ဘယ်မှာသူကဖြစ်ပြီးလဲဆိုရင်ဂလာတိခန်းကြီး3အငယ် 23မှာထို့ကြောင့်ဘုရားသခင်ရှိတော်၌ပြည့်ညက်တရားအဖြစ်အဘယ်သူမျှဖြုတ်မှတ်ရာသို့မရောက်နိုင်ဟုထင်ရှားလဲရှိ တိတ္တိုင်မှာဆွဲခြင်းခံရသောသူတိုင်းကျင့်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ကျင့်ခြင်းကိုခံရသောသူဖြစ်၍ငါတို့ကိုပြည့်ညက်တရားဤကျင့်ခြင်းမှရွေးနှုတ်တော်မူ၏အဲ့တော့ replacement theology ကိုဘာဖြစ်လို့ရှင်ပေါ်လူကသုံးတာလဲဆိုရင်တရားဟောရာကျမ်းမှာတိတ္တိုင်ပေါ်မှာဆွဲထားခြင်းခံရသောသူတိုင်းက အကျဉ်းခံရသောသူဖြစ်တယ်ဂလာတိခန်းကြီး3အငယ်73ကိုရောက်တဲ့အချိန်မှာเนาะတိတ္တိုင်ပေါ်မှာယေရှုခရစ်တော်ဟာကျွန်တော်ရဲ့အပြစ်အတွက်เนาะအသေခံတဲ့ဘုရားဖြစ်တယ်အဲ့တော့အသေခံ၍သုံးရမြောက်သောနေ့မှာထမြောက်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အသေခံခြင်းကเนาะကျွန်တော်တို့ရဲ့အသက်တာထဲမှာရှိတဲ့အကျိန်မှန်သမျှကိုเนาะသူဟာ ခံသွားပြီးဖြစ်တယ်ခြေဖြက်လိုက်ပြီးဖြစ်တယ်เนาะဒါကိုကောလောသဲကတော့ဝိနည်းအထုံးဖွဲ့တို့ကိုเนาะဆက်ဆိုင်တဲ့လက်မှတ်ကိုကခြေဖြက်လိုက်ဘာနဲ့ခြေဖြက်လဝါကတ်တိုင်တော်တရားကခြေဖြက်တယ်အဲ့ဒါကိုပဲရှင်ပေါ်လူကဆက်ပြောတာဆက်ပြောတာကကားတိုင်ပေါ်မှာသွန်းတော်မူသောအသွေးတော်နဲ့ထမြောက်တော်မူခြင်းတကူကเนาะ တိတ္တိုင်ပေါ်မှာဆွဲထားခြင်းခံရသောသူတိုင်းကျင့်ခြင်းခံရတယ်လို့ပြောတဲ့အတွက်ကြောင့်ခရစ်တော်ခံခဲ့ပြီးဒါကြောင့် generation curse လို့ခေါ်တဲ့เนาะဘိုးဘေးများရဲ့အကျိန်ကျွန်တော်တို့စီမှာဘလို့ပဲရှိရှိယုံနေဆိုတဲ့အချိန်မှာအားလုံးဟာကျေဖြတ်သွားပြီအားလုံးဟာပြီးသွားပြီဒါကြောင့်ရူတာကိုကျွန်တော်ကဥပမာပေးရတာ ရူတာဒီเนาะယုံကြည်သည့်အတွက်ကြောင့်เนาะမောဘနေမိကနေပြီးတော့ဣတိလနေမိကိုကြောက်လာတယ်ကျွန်တော်တို့ဒီယေရှုခရစ်တော်နဝကတ်တိုင်ပေါ်မှာအသေခံ၍ထမြောက်တယ်ဆိုတဲ့ဝမ်းမြောက်ဖွယ်ရာသတင်းကိုစိတ်နှလုံးနဲ့ယုံနှုတ်နဲ့ယေရှုဟာကျွန်တော်ကျမရဲ့ကယ်တင်ရှင်ဖြစ်တယ်လို့ဝန်ခံတဲ့အတွက်ကြောင့်ကျွန်တော်ကျမရဲ့เนาะ ဘူဘီမြားရဲ့အကျိဟာယုံနယ်လို့ပြောတဲ့အချိန်မှာเนาะကားတိုင်ပေါ်မှာရှိတဲ့ခရစ်တော်အားဖြင့်ခြေဖြက်ပြီးပြီဆိုတာကိုကျမ်းစာကဖော်ပြတယ်။ဘယ်အချိန်လဲ?ကယ်တင်ပိုင်ရှင်ဖြစ်ယုံတဲ့အချိန်မှာအားလုံးပြီးသွားပြီဆိုတဲ့အချက်ကလေးကိုကျွန်တော်တို့သိဖို့လိုတယ်။အဲဒီလိုဖြစ်တဲ့အတွက်ကြောင့်ဧဖက်13:16-19ကနေလုံးသားထဲမှာကိန်းဝတ်တယ်။ တန်ရှင်တော်ဝိညာဉ်နှလုံးသားထဲမှာကိန်းဝတ်တဲ့အတွက်ကြောင့်เนาะရောမ10:9ကเนาะဇာတိပဂရိဘက်မှာမရှိတော့ဘဲနဲ့ဝိညာဉ်ပဂရိဘက်ကိုပြောင်းသွားတယ်နေမြီပြောင်းသွားတယ်เนาะပြောင်းသွားဒီသာမကပဲဂလာတိခန်းကြီး4အငယ်6ရကောင်းကင်ဘုံကအဖကိုအဖေလို့သူကခေါ်ရင်အဖေကထူးရတဲ့အခွင့်ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့က နေမြီပြောင်းသွားတယ်ဒါကြောင့်ဆက်တွယ်မှုလည်းပြောင်းသွားတယ်ကျွန်တော်တို့ကအဖေလို့ဘုရားသခင်ကိုခေါ်ခွင့်ရတယ်ဘာကြောင့်လဲဆိုတော့အကျိန်နဲ့ဆက်ဆိုင်တဲ့အရာတွေဘိုးဘေးများရဲ့အကျိန်နဲ့ဆက်ဆိုင်ယုံနယ်လို့ပြောတဲ့အချိန်မှာအားလုံးခြေဖြက်ပြီးလို့ဖြစ်တယ်ဒါလေးကျွန်တော်တို့เนาะတိတိကျကျလေးနားလည်ဖို့ဒါကြောင့်ကျွန်တော်တို့ကเนาะ generation curse လို့ခေါ်တဲ့ဘိုးဘေးများရဲ့အကျိန်
ကျွန်တော်တို့အပေါ်မှာလုံးဝလုံးဝယုံကြည်ပြီးတော့သူတိုင်းမှာမရှိပါဘူး။ဒါကြောင့်ဘယ်သူမျှတော့ထပ်ပြီးတော့နော်ချီစရာအကြောင်းလည်းမရှိဘူး။နော်ထပ်ပြီးတော့လည်းဝန်ခံစရာအကြောင်းလည်းမရှိဘူး။ထပ်ပြီးတော့လည်းတူရှူတောင်းမှလုပ်စရာမလိုဘူး။ကျွန်တော်တို့လုပ်စရာဘာမှမလိုဘူး။ယုံနေဆိုတဲ့အချိန်မှာလုပ်ပြီးသွားပြီဖြစ်တယ်။ဒါလေးကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်။ဆိုတော့ အခုကျွန်တော်တို့ဝိညာဉ်ရလောကမှာเนาะကြည်ပါပြီလို့ပြောတဲ့အခါမှာတချို့သောတစ်ဖွဲ့ကအမကြည်သေးဘူးเนาะဓမ္မတိကာလမှာလည်းအကျင့်ရှိတယ်လို့ပြောတယ်အဲ့တော့ကျမ်းစာအတိုင်းကျွန်တော်တို့ကပြောရမှာမနေဓမ္မတိကာလမှာလည်းအကျင့်ရှိပါတယ်အဲ့တော့ယုံကြည်သူဟာအကျင့်ကြနိုင်သလားလို့မေးရင်ကြနိုင်တဲ့အကျင့်ရှိပါတယ် တော့ကျမ်းပိုက်နှစ်ပိုက်ကျွန်တော်ပေါ်ပြပေးမယ်။တော့တစ်ကောအခန်းကြီး16အငယ်27မှာအကျဉ်သူသည်သခင်ယေရှုခရစ်ကိုမချစ်ထိုသူသည်အနာသီမှာဖြစ်သည်။သခင်ဖျားကြွလာတော်မူမည်။အင်္ဂလိပ်ကျမ်းစာမှာတော့မာရနာတာလို့ပေါ်ပြတယ်။ဟုတ်ပြီနော်။အနာသီမှာဆိုတာချိန်တာပါပဲ။ချိန်လိုက်တာပါ။နော်။ အကျဉ်သူသည်ယေရှုခရစ်တော်ကိုမချစ်ထိုသူသည်အနာသီမှာဖြစ်သည်အဲ့တော့ဒါကျွန်တော်တို့သဘောပေါက်ဖို့ဒါဓမ္မတိမှာရှိတဲ့တစ်ကော16:27ကကျမ်းပိုက်ဖြစ်တယ်ဒါဆိုရင်နော်ဘောနဂဲခရိယန်ခရစ်တော်ကိုရတော့သူကအဲ့ဒီလိုဆိုရင်အကျင့်ဖြစ်နိုင်သလားပေါ့ဟုတ်ကဲ့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့ ဖြစ်နိုင်ခြင်းရာဂိုင်းလုံးနည်းတယ်ပေါ့နော်နည်းတယ်ပထမနည်းတယ်ဆိုတော့နော်အပိုင်းကိုပြောချင်တယ်ဘာကြောင့်လဲအကျဉ်သူသည်ယေရှုခရစ်တော်ကိုမချစ်တကယ်တော့ခရစ်တော်၌ကြောင်းလဲသောသူရဲ့နှလုံးသားထဲမှာယေရှုခရစ်တော်ရှိနေသည်ဒါဖြစ်တယ်ဆိုတာနော်ယောမ၈:၉ကဖော်ပြထားတယ်နော်ဒါရှင်တော်ဝိညာဉ်တော်ကိဝတ်တော်သူသည်ဇာတိပဂရိပဲနိုင်မရှိ ဝိညာဉ်ပဂရိပဲနိုင်ရှိတယ်နော်ခရစ်တော်၏ဝိညာဉ်ကိုမရသောသူသည်ကခရစ်တော်နဲ့မဆိုင်ဒါကြောင့်တန်ရှိသောဝိညာဉ်တော်ဒုတိမဟုတ်ခရစ်တော်ဒါကြောင့်နှလုံးသားထဲမှာခရစ်တော်ရှိတယ်ယောဟန်ဩဝါဒစာကိုရောက်တဲ့အခါမှာဘုရားသခင်ကိုကျွန်တော်တို့ချစ်တယ်လို့မဆိုနော်ဘုရားသခင်ကကျွန်တော်တို့ကိုအရင်ချစ်တယ်လို့ကျမ်းစာကပြောတယ်ဒါကြောင့်ကျွန်တော်တို့ကနော် God is love ဆိုတဲ့ခရစ်တော်ဘုရားဟာကျွန်တော်တို့နှလုံးသားထဲမှာရှိပြီးသားဖြစ်တယ်เนาะအကျဉ်သူသည်သခင်ယေရှုခရစ်တော်ကိုမချစ်အဲ့တော့ကျွန်တော်တို့ယုံကြည်သူမှာဖြစ်နိုင်ခြေအများဆုံးကခရစ်တော်ကိုချစ်တဲ့မြစ်တာเนาะကြောင်းလဲခါစားကချစ်တဲ့ degree ထက်ခရိယံဘာဝပြီးတော့ခရိယံသက်တမ်းကြတဲ့အခါမှာ degree ကျသွားတာပေါ့เนาะဒါကြောင့် အတင်းတော့နော်ဒီကိုယရိကျမ်းမှာဖော်ပြတဲ့အခါမှာနော်အူဆုံးချစ်တဲ့မြစ်တာယော့တယ်ဆိုစကလုံးသုံးတာမရှိဘူးလို့သုံးတာမဟုတ်ဘူးယော့တယ်ဒါကြောင့်သူကနော်ငရေကြတဲ့ဇလံမဟုတ်ဘူးကောင်းကြီးမင်္ဂလာနော်စီစင်မှုနော်ယော့ပါသွားတဲ့ခရိယအသက်တာလူဖြစ်နိုင်တယ် ကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ဒါကျမ်းစာကိုတည်တည်ချာချာနားလည်ပြီးတော့ရေစင်မှုဖြစ်တယ်နောက်တစ်ပိုက်ကတစ်ကော16:29မှာထို့ကြောင့်သခင်ဖျားကြီးမုန်တဲ့ခွက်ကိုမထိုက်မတန်ပဲစားတော့သောသူကြီးတွေကသခင်ဖျားကြီးကိုတော်နှင့်အသွေးတော်ကိုပြစ်မှားရရောက်တယ်ဒါကပွဲတော်မင်္ဂလာစားတဲ့အခါမှာเนาะကျွန်တော်တို့သတိထားရမယ့်အချက်ဖြစ်တယ်အဲ့တော့ ခရစ်တော်ကိုမယုံကြည်ဘဲနဲ့တော့ပွဲတော်စားလို့မရဘူး။အဲ့ဒါကပြဿနာအလုံးကြီးဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့ကခရစ်တော်ကိုတကယ်ယုံမယုံနော်လူရှိဘုရားရှိမှာဝန်ခံတယ်ဆိုတဲ့ဗတ္တိဇံခံပြီးမှပွဲတော်စားပါလို့ကျွန်တော်တို့ကပြောတာဖြစ်တယ်။နော်ဒါတောင်မှအတုဖြစ်ရင်လည်းဖြစ်နေအောင်မယ်။အဲ့တော့အဲ့ဒီလို slow way ဆိုရင်အသွေးတော်ကိုပြစ်မှားရာကိုတော်နဲ့အသွေးတော်ကို
ပြမားရရောက်တယ်ဒါကြောင့်29ကိုရောက်သွားရောအเจ้าမူကမထိုက်မတန်ပဲစားတောက်တော်သူဒီသခင်ဖျားကြီးကိုတော်ကိုပိုင်းခြားယူမသိတော့ကြောင့်မိမိပေါ်သူအပြစ်ရောက်စေခြင်းကစားတောက်တော်သူဖြစ်တယ်မိမိအပေါ်ကိုအပြစ်ရောက်စေခြင်းကစားတောက်တော်သူဖြစ်တယ်ဒါကြောင့်ခရစ်တော်ကိုတကယ်မယုံဘဲနဲ့ပွဲတော်စားမယ်ဆိုတော့အော်တိုမက်တစ်ကြီးချမ်းပါရကျွန်တော်သူ့ပေါ်မှာတက်ရောက်ဖို့ဖြစ်တယ်သို့တော်လေယုံကြည်တယ
ဂလာတိခန်းကြီး3အငယ်17မှာရောမကျွန်တော်တို့အသွေးတော်ခရစ်တော်ဟာလောကတိုင်ပေါ်မှာကျွန်တော်တို့အသွေးအသီးခံခြင်းကိုယ်တော်တကယ်ယုံကြည်တဲ့သူကတကယ်နားလည်ထားပြီးသားဖြစ်တယ်။တို့ရတွင်သူ့အသက်တာထဲမှာဘောရောမင်္ဂလာနဲ့စန့်ကျင်အားနည်းတဲ့အပြည့်နော်ခွင့်မလွတ်နိုင်တာတို့နော်ပြောင်းလဲတော်သူဖြစ်တာနဲ့ချီးနှောင်ထားတာတို့မတန့်ရှင်းတာတို့လဲနေတော်အသက်တာတို့ဖြစ်ခဲ့ရင်တော့တို့ကနော်ယေကျတဲ့
윈인 도구 용지진 앞에 칸야미 아장 핏디 아브라함 칸야데 강지 민라디 예수 크리스 앞에 너 다바 묘다루 타나이 떼야디 피유 다죠 너 이디라 묘다리 칸야데 강지 민라가 부두시고 신스 떼야메 소예 너 이디라 네미데고 욕나게 루타시고센테야마치데아정레아제인아룽가루피도어아브라함카야레공지하크리스도아피데바뮤다피도뚜어아제인카야도모바뇌웨어루타보우떼요시라피데에다죠어루타의나멜리가마테칸디띠마 크리토의 수도세 무도세 라이어 패밀리 데마 보사네 인도 피비로 뚜나메 빠라 크리토의 수무세네마 뚜나메 빠라 뚜하부두레 너 화야드킨 시구 윙괴메야데 묘유 마까운데 모바 안외웨 메이클리 피비네 뚜나메가 크리토의 수무세마 지지지 민글라 시도 아테다 쳇도아도 바자오레 요비비 너 아브라함 카야도 강지 민라 예수 크리스 앞에 바자오레 가다인 보마 예수 크리스도 아티 칸지 앞에 친노루의 제너레이션 카스티 알루 치블라이비 다죠 다바 묘다 쳇데 친노루 다바 묘다리 아포마 떼요 다죠 born again 다이하 너 아브라함 카야데 강지 민라 ตุบ่วแต่กูแต่หยอกดาจอกก้องจีเมงลาหาจรุนอกกูลายามก้องจีเมงลาหาจรุสีกูลากูลายามบาจองเลยกะดีดอสิบิดาชิเอดากูจรุมะยะดากจรุรุยอาเนเจผิดตัวเลยดากูจรุรุตายะอัตตะตายะดุติยะบายกูตีบ่วย ရူတာရဲ့အသက်တာရဲ့ဒုတိယပိုင်းကိုတိဖို့ရူတာရဲ့ဒုတိယပိုင်းအသက်တာကိုတိမှာကနားလည်မှာဖြစ်တယ်အဲ့တော့ရူတာကနော်ရူတာကအချိန်ကနေလွတ်ပြီးတော့ဣတိလနေမြေတဲကိုဝင်တဲ့အခါမှာနော်လက်ရှိအချိန်နေရာတော့သူကမုတ်ဆိုးမှဖြစ်တယ်သူရဲ့ရောက်ခမကြီးကလည်းမုတ်ဆိုးမှဖြစ်တယ်သူတို့အားလုံးကဆယ်နှစ်ဆယ်မိုးတခြားနေရာမှာကြာခဲ့ အခုမှပြန်လာဒါကြောင့်စာရေးတောက်ကြီးဆိုတဲ့နော်ဒီနေ့နေ့တူတူကတွေ့တဲ့အခက်ခဲတွေကိုသူတို့ပဲဖြေရှင်းရမယ်အဲ့ဒါအရေးကြီးတဲ့အချက်ဖြစ်အဲ့တော့နောမီကအသက်ကြီးသောသူဖြစ်နေပြီရူတာကအသက်ငယ်သောသူဖြစ်တယ်ဒါကြောင့်အသက်ငယ်သောသူကနော်အသက်ကြီးသောသူနဲ့သူ့အတွက်နော်သူကပြင်ဆင်ရမှာပေါ့ပြင်ဆင်ရမှာပေါ့ သူရှာဖွေရမှာပေါ့သူကြိုးစားရုန်းကန်ရအဲ့တော့သူဘယ်လိုကြိုးစားရုန်းကန်လဲဆိုတာကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့နော်ရူတာကရူတာဝတ္ထုခန်းကြီးနှစ်အငယ်နှစ်မှာဘောဘပြည်သူရူတာကကျမသည်လေပြင်းတို့သွား၍စိတ်နှင့်တွေ့သောသူနောက်မှာဇပကြံကိုကောက်ရပါစေဟုခွင့်ပန်လေ နော်မီကသွားစီလို့ခွင့်ပြလိုက်အဲ့တော့သူကဣတိလပြည်ကိုရောက်နေပြီရောက်နေတဲ့အခါမှာသူကသူ့ရောက်ခမကြီးကိုပြောတယ်အခုချိန်ကလေရိတ်တဲ့အချိန်ဖြစ်နေတယ်ဒါကြောင့်စဘာကြံကြီးကျမလိုက်ကောက်တယ်ကျမခွင့်ပြုပါဆိုတော့နော်မီကသွားပါအဲ့တော့ရူတာကဘာဖြစ်လို့နော်မောဘပြည်မှာနော်နေတဲ့မွေးလာတဲ့မောဘပြည်သူ တော့သို့တော်လဲနော်နောမီရဲ့သားနဲ့အိမ်တော်ဘက်ပြည့်ရဲ့ဣတိလမိသားစုတဲမှာဆယ်နှစ်လာပြီးတော့နေထိုင်ရတဲ့အသက်တာဖြစ်ပေမဲ့လူပေါ်မှာမူတည်တယ်ဒါကြောင့်သူကဘာတိနေတာလဲဆိုရင်သူကဖခင်ရဲ့နှုတ်ကပတ်တော်ကိုတိနေတာဖြစ်တယ်အဲ့တော့ဖခင်ရဲ့နှုတ်ကပတ်တော်ကဘာလဲဆိုတော့တရားဟောရာခန်းကြီး24အငယ်19နဲ့20မှာ
ตินดีโกเลไนอธีนันโกยึดต่อคามิลิโอดอกอกไลน์โกเปลี่ยนล้วยมะอยู่ยาตินปุลิยาไนตินพยาธิคินทารพยาธิตินโกก้องจีเปรอมูดีอาจารย์ก้องจีเปรอมูดีอาจารย์โทก้องไลน์โกตะบามิวตามิบามิชิดอตุโมซูมาดูโพทายะเมติตี้โกย้ายฉี่ดอคามาเนดีไตเมเปลี่ยนแห่ไม่ชิเนจังแก่ได้หาวเนาะโมซูมาดิ ပြန်လှည့်မကြည့်နဲ့ကြံခဲ့တဲ့ဟာကိုเนาะမုဆုမာတွေเนาะတဘာမျိုးသားတွေမိဘမရှိတော့သူတွေစားပါစေအဲ့ဒါကိုရူတာကတိတယ်နောမီကတိရင်အကြောင်းမဟုတ်ဘူးနောမီကဣတီလာပြီကကြီးပြင်းလာတဲ့သူဖြစ်တယ်ဒါပေမဲ့เนาะရူတာကတိနေတယ်ရူတာကဆယ်နှစ်ပဲဣတီလာမိသားစုထဲမှာတည်တယ်ဒါကြောင့်အရေးကြီးတာက လူပေါ်မှာဟိုတည်တယ်ဒီနေ့ခရိယန်တော်တော်များများကစံစာမဖတ်ဘူးစံစာမဖတ်တော့စံစာမသိစံစာမသိဘဲနဲ့เนาะသူများပြောတာနားထောင်ပြီးတော့နားယောင်ပြီးတော့เนาะအဲ့ဒီပြောတဲ့အတိုင်းရှောက်လို့တော့အစင်ပြေတော့ကောင်းတာပေါ့ဗျာအစင်မပြေတဲ့အခါကိုယ်ပဲငိုရတာပေါ့ကိုယ်ပဲကိုမိသားစုပဲအခက်အခဲတွေ့တယ်အဲ့တော့စံစာထဲမှာ เนาะเบลูปาเรสุดารุตจั้นสาผัดเดอจองรุตวัตถุเเม่มายีทาบุรุตกะเซนิเซนโบเบเอดิอิเตละยอกจาเนอิงดองเป่ปิโลอิเตละมิตาสุเเม่มาชิเดลุเวพอปะดาบิเม่รุตกะเอดิเตียโฮยาจันเนกะจันสกาโกตุตินิเดดาจองเยเยวูโวเน စဘာကြံလိုက်ကောက်ပြရစီတစ်တီးတွေလိုက်ချွေပြရစီလို့သူကတောင်းဆိုတယ်။ဒါကြောင့်နှုတ်ကပတ်တော်ကခဲင်းနဲ့ကာလမှာเนาะသူ့ကိုเนาะဝမ်းမြောက်စီခဲင်းနဲ့ကာလမှာเนาะကျွေဝစီခဲင်းနဲ့ဆိုးရွားတဲ့ကာလမှာထွက်မြောက်ရလမ်းကိုဖြစ်စီနှုတ်ကပတ်တော်ကဖြစ်စီဒါကြောင့်ဒီနေ့ခရစ်ယာန်တွေကစံစာမဖတ်ဘဲနဲ့เนาะเนาะ အချင်းတူတူနဲ့เนาะเนาะနားလေသွားရင်တော်ပြီစိတ်ကြည်နဲ့သွားရင်တော်ပြီဆိုတဲ့ဟာမျိုးနဲ့ပဲသွားတယ်သွားလို့မရဘူးကျွန်တော်တို့စံစာတည်တည်ချာချာဖတ်ရတယ်เนาะဒါကြောင့်ရူတာကတတ်တိရှိရှိနဲ့เนาะစဘာရိတ်တဲ့သူတွေရဲ့လေတဲကိုဝင်ပြီးသူတို့ကြကြံခဲ့တဲ့စပကြံကိုကောက်ရဲတယ်ဆိုတာကအောစရာကောင်းပါ အဲ့တော့အဲ့ဒီလိုမျိုးเนาะအဲ့ဒီလိုမျိုးနှုတ်ကပတ်တော်တိုင်းအသက်ရှင်တော်သူကိုဘုရားသခင်ပြည့်တက်ပြီးတော့ဘုရားက bless လုပ်တယ်အဲ့တော့ရူတာဝတ္ထုခန်းကြီးနေ့အငယ်အငယ်နှစ်ကိုရောက်တဲ့အခါမှာเนาะရူတာဒီသွားရွေစဘာရိတ်တော်သူတို့နောက်၌စဘာကြံကိုကောက်တည်တွင်အေလိမလဲဤအဆွေမျိုးတော် โอซาป่ายโดเลไนอัมมัตตะเมเนียจาจัสสะปุรุจีเนซออัมมัตตะเมเนียจาเออพะยาก็ตุโกเอดิเลมาก๊อกโพเนาะยะอองโกปุ๊ส่งไปเดเออทีนี้พะยาปุ๊ส่งไปเดจนเราก็พะยาลั้นปะเดเออดูก็พะยาลั้นปะจิงโกขันยะมาเลยบดูก็ปุ๊ส่งจิงโกขันยะมาเลยสวยนึกกบัตโตโกลิเจ็ดตอ သူနှုတ်ကပတ်တော်တိုင်းအသက်ရှင်တော့သူအဲ့ဒီဒူတာလေခံစားရမှာဖြစ်တယ်။သူကဘောဆလေပါ။ဒါပေမဲ့ဘောဆဆိုတာကိုရူတာလုံးဝမသိဘူး။ဘောဆဟာဘယ်သူလဲ။သူစိတ်ဝင်စားဘူး။သူစိတ်ဝင်စားတာကစဘာကြံလိုက်ကောက်ဘူးပဲ။သူနဲ့သူရောက်ခမကြီးစားဖို့ရဖို့သို့တော်လေနော်ဘောဆလေမှာကောက်မိတဲ့ခါမှာဒါတော့ရူတာဝတ္ထုကိုဆက်ဖတ်ကြည့်ပါ။ ဘောဇာကမိတယ်မင်းဘသူလဲကျမနောမီရဲ့ချွေးမရူတာဖြစ်တယ်ဣတိလလူမျိုးတွေကသိပါတယ်တပါးလူမျိုးကိုသိပြီးသားဖြစ်တယ်ဒါပေမဲ့ရူတာဟာဘယ်လိုမိန်ကလေးဆိုတာကိုဘောဇာကကြားပြီးသားဖြစ်တယ်ဒါကြောင့်ဣတိလလူတွေကဘာကြောင့်ရူတာကိုလက်ခံရတာလဲဆိုတဲ့အဲ့ဒီနော်ရူတာဝတ္ထုထဲမှာမပါတဲ့
ပြုတ်ဝဲတော့အချက်ကပါလဲဆိုတော့เนาะဒီဂျမ်ပြူစီယာတွေကပတ်တန်းပြူတာက proselyte proselyte ဆိုတာကဂျူးဘာသာတဲကိုเนาะတပါးသောအမျိုးကဝင်ရောက်လာသောသူเนาะတနည်းအားဖြင့်เนาะမောရှေရဲ့ပြည့်ညတ်တရားကိုနှစ်သက်ပြီးလိုက်လျှောက်သောသူထာဝရဘုရားကိုเนาะစိတ်နှလုံးနဲ့ကိုးကွယ်သောသူကို proselyte ဆိုတဲ့ဘာသာဝင်လူဖြစ်တယ်အဲဒီသူဟာ ရူတာဖြစ်တယ်ဆိုတာအဝင်းကျင်ကတည်တယ်။ဒါကြောင့်เนาะကျွန်တော်နားလည်ဖို့လိုတဲ့အချက်ကเนาะအတိเนาะအတိဘုဒ္ဓဝုဒ္ဓထဲမှာမပါဘူးเนาะဒါကျွန်တော်ဒီเนาะကျမ်းပြူစရာတွေကကွန်မန်ထရီထဲမှာရေးတဲ့ဟာကိုကျွန်တော်ဖော်ပြတာ။ရူတာရဲ့အသက်တာထဲမှာသူ့ရဲ့အသက်ရှင်မှုတွေအားလုံးကဘောဘရဲ့အကျင့်စရိုက်တိုင်းမဟုတ်ဘဲနဲ့ ဘာရာဖျားကိုယုံကြည်ကူးစားတဲ့เนาะအသက်တာအတိုင်းသူ့ရဲ့အသက်ရှင်မှုကပေါက်ခွင့်ကျင်တဲ့လူတွေကเนาะတိ၍ဖော်ပြတဲ့အခါမှာဘောဆာကလည်းเนาะဘောဆာကလည်းသူကြားထားပြီးသားဖြစ်တယ်။ဒါကြောင့်ဘောဆာကချက်ချင်းပဲသူ့လေထဲမှာရှိတဲ့သူ့ရဲ့လုပ်သားတွေကိုပြောတယ်ဒီမင်းကလေးကိုမနှောက်ယှက်နဲ့เนาะရေလဲတောက်ပါစီပြီးတဲ့အခါမှာเนาะပေါက်ပေါက်ဆုတ်များကိုလည်းသူ့ကို ခွဲပြီးပြီးတော့ကောက်လိုင်းများနဲ့အတူเนาะရောက်ခမစီကိုပြန်သွားစီအဲ့တော့ bless လုပ်တာပေါ့ဘာလို့လုပ်တာလဲအသက်တာရဲ့တက်တည်ကြောင့်ဖြစ်တယ်ဒီတက်တည်ကဘောဇာကအခုမှတွေ့ဘူးလားဒါပေမဲ့သူ့တည်င်းကိုကြားတာကတော့ပေါက်ဝန်းကျင်လာပြောထားတာဘောဇာကြားထားပြီးတာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ခရိယအသက်တာဆိုတာအဲ့ဒါဖြစ်တယ်ဆိုတာကိုသိဖို့ เนาะအဓိကကျတဲ့ချက်ကဆင်းရဲခြင်းကာလခက်ခဲခြင်းကာလမှာနှုတ်ကပတ်တော်ကเนาะရူတာနဲ့နောမီကိုစားစေရเนาะထွက်မြောက်ရလမ်းအောင်မြင်ခြင်းကိုဖြစ်စေတာကရူတာကနှုတ်ကပတ်တော်ပေါ်မှာယက်တည်ပြီးနှုတ်ကပတ်တော်တိုင်းအသက်ရှင်နေဖြစ်တယ်ဆိုတဲ့အချက်ကလေးပေါ်ပြချင်ပါအခုအဆုံးသတ်ပေါ့အဆုံးသတ်က ลูกเตียวရဲ့အသက်တာကိုအထွတ်ထိပ်ထိเนาะရောက်သွားဆောတော့ကပြောတဲ့အထွတ်ထိပ်ဆိုတာ Royal Family ထဲမှာเนาะรูตาဟာနာမည်ပါတယ်ဘာကြောင့်ပါတာလဲဆိုတော့ဘောဇာနဲ့အိမ်တော်ကြည့်လို့အဲ့တော့รูตาကတပွေ့တပိုက်ကြီးပေါ့စပါးကြံနေနဲ့ပေါက်ပေါက်ဆုတ်နေပြန်လာတဲ့အခါမှာနောမီတွေ့တယ်အဲ့တော့ပထမတော့နောမီက ဘုရားဖျားကိုစိတ်ကောက်အဲ့တော့ပြန်လာတဲ့အချိန်မှာအာဆယ်နှစ်လောက်ပျောက်သွားတဲ့နောမီကိုတွေ့တဲ့ဒီတိုင်းကအာရပါရနှုတ်ဆက်ကြတယ်နောမီနောမီနောမီငါ့ကိုနောမီလို့မခေါ်ပါနဲ့တဲ့မာရလို့ခေါ်ပါဘုရားခင်ကငါ့ကိုကြွယ်ဝတဲ့เนาะအခြေအနေကနေပြီးတော့เนาะငါ့ကိုစင်ရဲစေတယ်ကန့်လန့်ဖြစ်စေတယ်သူကဘုရားကိုစိတ်ဆိုးတယ်ဒီနေ့လဲကျွန်တော်တို့ခရစ်ယာန်တော်များများက เนาะဘုရားကိုเนาะစိတ်ကောက်တဲ့သူတွေစိတ်ဆိုးတဲ့သူတွေရှိနေကြတယ်ဒါပေမဲ့เนาะလူတော်ဘုသူခန်းကြီးတက်မှာเนาะအေလိမနဲ့နဲ့နောမီကဣတီလာပြီမှာအစာခေါင်းပါလို့เนาะကြွယ်ဝတဲ့ဝေါ်ဘပြီလို့သူတို့ပြောင်းတာဖြစ်တယ်သူတို့ရဲ့စိတ်အလိုအတိုင်းပေါ်ပြတာသူဒါကြောင့်တရားသူကြီးမှတ်စာရဲ့အဆုံးမှာလူတိုင်းရှင်ဘုရင်လည်းမရှိတော့ ဒုတိုင်းမိမိစိတ်အထင်အတိုင်းဆုံးဖြတ်ပြီးတော့အသက်ရှင်တဲ့ကာလမှာသူတို့နေမယားနှစ်ယောက်တိုင်ပင်ဆွေးနွေးဆုံးဖြတ်ပြီးမှဘောဘကြီးကိုသွားတာဖြစ်တယ်။ဘုရားသွားခိုင်းတာမဟုတ်ပါဘူး။တော့ဆိုတော့သူတို့သွားပြီးတော့မှအခြေအနေကဒီလိုဖြစ်သွားတဲ့အခါမှာဘုရားကိုသူတို့ကစိတ်ကောက်တယ်။စိတ်ဆိုးတယ်။ အဲ့တော့ကျွန်တော်တို့ခရိယန်တွေလည်းဒီတိုင်းပါပဲကိုလို့ချင်တာတွေလုပ်ပြီးမှအောင်မြင်သွားရင်တော့ဟာလေလုယာပေါ့ဗျာမအောင်မြင်လည်းမအောင်မြင်တော့ဟာဘုရားကောင်းမှုကိုလူကိုတော့ပေးတယ်ဒီလူကိုတော့မပေးဘူးเนาะဘုရားငါတို့ကိုမကြည့်ဘူးအဲ့လိုမျိုးအဲကျွန်တော်တို့ခရိယန်တွေထဲမှာလည်းစိတ်ကောက်နေတော့ခရိယန်ကတပုံတပုံကြီးပါပဲဒါပေမဲ့ဘုရားက
색깔 니데 노미고 너 뺨, 이거 뚜네 비례 아오 뺏어 비례 블루 뺏어 비례스로 루타가 꼭 라이냐네 뽀뽀 쏘냐네 원바다다 뺨라라고 노미 뚜이 노미 뚜이 루타부터 칸지 또 응애는 세고 야 노미 뚜이래 카마 야 카마가 아테신도 뚜 เตโดตุโดโกเจซุมะเปียปิ่ดอมูดอทาวระพยาธิตุโกก้องจีปิ่ดอมูบาซีดอหุยละกาวโททูทีงาโดเนปอกโพตอดอตุนิสัตโตอะมิวตาจินผิดติหุยละกาวโนมิยะฉิมวะเนมิปะทุเลมาตวาปิ่ดอสะปะจันก้าวตาเลมิตีโลลาบอบูจมะโบซะ เดมาตอกกอดเดโบซากะตะโพกก้าวเดจม้าโอปอปอสุกิเลปี้เดยีเลปี้ไตเดตุลุต้าดิโกเลจม้าโกมะน่องเช็ดพุตุกะเปียวเดซอโนบีกะฉิเดฮาอะเทชินโดตุเตโดตุโดโกเจซุมะเปียปิ่ดอทาวระพะยาอะเลลูยาซอเอดาโนบีปะซากะเปียนเคเปะทะมะโรงกะโด ငါ့ကိုမာရတို့ခေါ်ပါဘုရားငါ့ကိုကားစေတယ်เนาะဆင်းရဲစေတယ်ကန့်လန့်ဖြစ်စေတယ်နော်မီလို့မခေါ်နဲ့တော့အဲ့ဒီလိုစိတ်ကောက်နေတဲ့ဟောဘာကြီးကအခုတော့အရန်ကိုဘုရားကောင်းမြတ်တယ်ဘာကြောင့်လဲအသက်တာတည်းမှာဘုရားကပုံရိပ်ကောင်းကိုကျွန်တော်တို့ကိုမြင်စေတာလို့အဲ့တော့ကျွန်တော်တို့လည်းအသက်တာတည်းမှာ ဘုရားသခင်ကကျွန်တော်တို့ကိုအတိတ်တော်ရှိပါယုံပေးတာတို့เนาะဘုရားသခင်ကပုံရိပ်ကောင်းတွေကိုကျွန်တော်တို့မသားစုထဲမှာဖြစ်စီတာတို့เนาะကျွန်တော်တို့ရဲ့အသက်တာရဲ့ရှိပါယုံထဲမှာမြင်စေတာတို့เนาะကျွန်တော်တို့ကိုဘုရားသခင်ကเนาะဆွဲခေါ်တယ်ဘာကြောင့်လဲဆိုတော့သူ့အပေါ်မှာเนาะသူနဲ့เนาะအဆက်အသွယ်ပြတ်တောက်နေတာမျိုးကိုသူဘယ်လိုချင်ဘူး အစင်သူ့သားသမီးတွေဟာသူ့ကိုချစ်ပြီးတော့သူ့နဲ့အတူယင်းကြီးကျွမ်းဝင်စွာလည်တာလူချင်းတဲ့အခါမှာကျွန်တော်တို့ကိုပြန်ပြီးတော့သူ့ထံကိုဆွဲခေါ်လာဖြစ်တယ်။ဒါကြောင့်เนาะပျောက်တော့သားလူပဲเนาะပျောက်တော့သားလူပဲเนาะအဆုံးမှာနှလုံးသားတွေကငါမှားပြီဆိုတာနဲ့ပြန်တဲ့အခါမှာကြောက်ကြောက်ရွရွနဲ့ပြန်သွားပြီနဲ့အဖေကတော့ စီကျူပြီးတော့ငကိုအတိုင်းပဲပြန်ပြီးတော့ဝတ်လုံးဝတ်ပြီးမယ်เนาะလက်ဆွတ်ဆွတ်ပြီးမယ်ပွဲလုပ်ပြီးမယ်ဒီသဘောပါပဲအဲ့တော့ဘုရားကကျွန်တော်တို့ကိုအစင်ပဲเนาะလူထွေးစွာကြိုးစားဖို့ဖြစ်တယ်ဒါကြောင့်စိတ်နှလုံးထဲမှာဘုရားနဲ့ပတ်သက်တဲ့ခါမှာကျွန်တော်တို့เนาะချီတောင်ထားတာတို့เนาะဘုရားနဲ့ပတ်သက်တဲ့ခါမှာเนาะကျွန်တော်တို့เนาะဘုရားကိုစိတ်ကောက်နေတာမျိုးတွေမဟုတ်ပဲနဲ့ เนาะญาติเกณฑ์ကျွန်တော်တို့အတူယင်းကြီးကျောင်းဝင်စွာနေလိုတဲ့အတွက်ကြောင့်ကျွန်တော်တို့ကญาติเกณฑ์ကျွန်တော်တို့ကိုချစ်ကြောင်းမဆကြောင်းနောမီတွေ့တဲ့အခါမှာချီးမွမ်းတယ်အဲ့တော့အရေးကြီးတဲ့အချက်ရောက်သွားပြီအဲ့တော့နောမီကရူတာနဲ့နောမီနဲ့နှိုင်းရှင်ရဲ့နှုတ်ကပတ်တော်လက်ချက်ချင်းမှာရူတာတိတာထဲနောမီကဟူတိတယ် အဲ့တော့နောမီကမေးတယ်ဘုဒ္ဓလည်းလေဘောဇလို့ပြောလိုက်တာလေချက်ချင်းသူကသိတယ်နော်ငါတို့နဲ့ပေါ့ပေါ်တော်၍နော်ရွေးပိုင်တဲ့အမျိုးဖြစ်တယ်ဆိုတာချက်ချင်းနောမီသဘောပေါက်တယ်ဒါပေမဲ့ရူတာကအဲ့ဒါတော့အဆင့်အထိသူမသိဘူးဒါကြောင့်ဒီနေ့ယုံကြည်သူများကိုကျွန်တော်အားပေးချင်ပါတယ်ကျွန်တော်တို့နှုတ်ပတ်တော်ဖတ်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့ကိုလော့ဂေါ့စ် ဒီမှာပေါ်ပြပေးတယ်ဒါပေမဲ့ wisdom ဖြစ်လာဖို့လိုတယ်เนาะအထက်ကလာတဲ့ပညာရဖို့ကြတော့ဟောစတဒီလုပ်ရလေ့လာစီဖို့ရဒါမှအန်ဒါစတန်ဒင်းเนาะနားလေသဘောပေါက်ပြီးတဲ့အခါကျမှเนาะသူကเนาะဘိဘလကောနောလေ့ဂျ်ပြီးတော့မှအထက်ကလာတဲ့ပညာကျွန်တော်ပုံမှာသိရအောင်အဲ့တော့စတဒီဆိုတဲ့လေ့လာစီဖို့ခြင်းမှာ
ตินเสียหลูล่ะตินเสียหลูแล้วเจ้าเราอตินတော်ကိုဘုရားသခင်ဘာဖြစ်လို့ပြီးတာလဲဆိုရင်เนาะကျွန်တော်တို့ကိုဘုရားသခင်ကเนาะနှုတ်ကပတ်တော်စီစဉ်ဖို့ရန်အတင်းသားများအတွက်ပြင်ဆင်တာဖြစ်တယ်ဘာဖြစ်လို့သင်္အောင်เสียပြီးတာလဲဘာဖြစ်လို့အမှုတော်ဆောင်ကျွန်တော်တို့ကိုဘုရားသခင်ကခွဲခံပတ်တရားလာအဲ့ဒါကျွန်တော်တို့သိဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဒီဘုရားရဲ့ စနစ်ပေါ့ အဲ့ဒီစနစ်တွေမှာကျွန်တော်တို့ကနေဖို့လိုတယ်เนาะဝန်ခံဖို့လိုတယ်ဘာအတွက်လဲဆိုတော့เนาะတခါလေကျွန်တော်တို့တုန်တင်မှုတွေရရှိတယ်အဖေအားကြောင့်မလိုပါဘူးပါဖះရှိခိုးတာစန်းတေးမှာတတ်ရှိခိုးရမှာလားကိုယ့်အိမ်မှာကိုရှိခိုးရင်ရောမရဘူးလားဖះကနေရာတိုင်းမှာရှိတယ်အဲ့ဒီလိုမျိုးသင်တဲ့သူတွေအများကြီးရှိတယ်အဲ့ဒါကိုတချို့ကအရန်ကြိုက်ပြီ ကျိုက်လို့เนาะအိမ်မှာပဲဖျက်ရှိခိုးတယ်အိမ်မှာပဲပွဲတော်စားတယ်ဘာလို့စားလဲအိုးယုံကြည်သူတန်းဟာရစ်ပြောဟိဖြစ်တယ်အဲ့ဒါကျွန်တော်မျက်စိနဲ့ဒီတိချာချာတွေ့တယ်သွားပြောလဲမရဘူးဘာကြောင့်လဲဆိုတော့เนาะသူ့ဆရာသူ့ကိုသင်သွားပြီဟုတ်အဲ့တော့တခါလီမှာเนาะဘုရားသခင်ကဘာဖြစ်လို့အတင်းတော်ပေးတာလဲဘာဖြစ်လို့တင်းအောင်ဆရာပေးတာလဲဘာလို့အမှုတော်ဆောင်တွေပေးထားလဲ ဘာလို့ကျွန်တော်တို့ကိုစံတေဝတ္တုဆိုတယ်ဘာလို့စုတောင်းစီဝေလုပ်ရတာဘာလို့ကျမ်းစာတင်ရတာလဲအဲ့ဒါကဘုရားရဲ့เนาะကျွန်တော်တို့အပေါ်မှာနားလည်စီလူတဲ့เนาะအစစ်တစ်စစ်ပြီးတစ်စစ်တက်လာဖို့ဖြစ်တယ်အခုလူတာနှုတ်ကပတ်တော်မတိဘူးလားသူတိတယ်ဒါပေမဲ့သူ့ရဲ့အစင်ကစည်ရင်းချင်းကာလခက်ခဲချင်းကာလမှာသူကကြုံနိုင်ဖို့တိထားတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါပေမဲ့ သူ့ဘဝရဲ့အထွတ်ထိပ်ကြီးเนาะအမြင့်ဆုံးစင်တီအောင်မြင်ဖို့ရန်သူလိလာစီးဘူးတဲ့အပိုင်းကြတော့သူကမောပအနေဝင်ဖြစ်ပြီးဣတိလမိသားစုမှာ၁၀နှစ်ပဲသူကနေထိုင်ရပြီးတဲ့အသက်တာဖြစ်တယ်အဲ့တော့လိလာစီးဘူးခြင်းနဲ့တင်ကြားခြင်းအစစ်မှာတော့သူကလိုးနေတယ်အဲ့တော့လိုးမိကသူ့ကိုတင့်ပြီးတယ်ဘောဇာဟာငါတို့ကိုရွေးပိုင်တဲ့လူဖြစ်တယ် တရားဟောရာကျမ်းအခန်းကြီး29အငယ်9မှာအတူနေသောညီကိုတို့တွင်အစုံတယောက်သောသူသည်သားမရှိဘဲသေလင်းသေသောသူ၏မယားသည်အခြားတပါးသောလူစိမ့်နှင့်စုံဖက်ခြင်းကိုမပြုရသူ၏လင်းညီသည်သူ့ကိုသိမ်းယူရသိမ်းယူဆက်ဆံ၍မရည်၌ပြုတ်အပ်သောဝတ်ကိုပြုရမည်အဲ့ဒါဘုရားပြောထားတာအဲ့ဒါတော့ရူတာမသိတော့ဘူး ဒါပေမဲ့နောမိတိတယ်။ဒါကြောင့်နောမိကရူတာကိုပြောတယ်။ငါနေ့ကိုတင်ပေးမယ်။နေဝန်ခံမလားတဲ့။အဲ့တော့အတူချုံပြောရရင်တော့ရူတာကဝန်ခံတယ်။အဆုံးမှာသူကဘောဇာနဲ့သူကအင်းတော်ဘက်ပြရတယ်။ဒါတော့ကျမ်းစာထဲမှာဖတ်ကြည့်ပါ။နော်ဒေဥစာတစ်စင်ပြီးတစ်စင်လှုပ်ဆောင်ရတယ်နော်။ တော့မြို့တကားဝမှာသွားရတယ်တက်ကြီးသူများရဲ့ရှေ့မှာเนาะဘောဇာထက်ရွေးပိုင်တဲ့သူကရူတာကိုရွေးမလားဆိုတော့ကျွန်တော်မရွေးပြရစီနဲ့အဲ့တော့ကျမ်းစာပြောတယ်ချီနင်းချွတ်အဲ့တော့ချီနင်းချွတ်တဲ့အမျိုးပေါ့နောက်ကျမှဘောဇာကကျွန်တော်ရွေးမယ်အဲ့တော့ပြောချင်တာကဘောဇာနဲ့အင်တောင်ဘက်ပြုခြင်းကကျမ်းရဲ့သဘောတိုင်းဖြစ်တယ်သို့တော်လည်း ရူတာမသိဘူးဆိုတာကိုပြောချင်တာเนาะနောမိပဲသိတယ်အဆုံးသတ်ပြီအရေးကြီးတဲ့ချက်ရူတာကိုသင်ပေးတဲ့နောမိကပထမပိုင်းမှာ spiritual မှာเนาะဒေါင်းနေတဲ့သူဖြစ်တယ်ဘက်စလိုက်ပေါ့ဗျာเนาะလဲနေသောသူဖြစ်တယ်အာငါ့ကိုနောမိလို့မခေါ်နဲ့မာရလို့ခေါ်ဘုရားငါ့ကိုချမ်းသာတဲ့အစင်ကနေပြီးတော့ ဆင်းရဲတဲ့အဆင့်ကိုပို့ပေးတယ်ငါ့ကိုကန့်လန့်ဖြစ်စေတယ်ဘုရားကိုစိတ်ကောက်နေတော့သူဖြစ်တယ်အဲ့ဒီလိုဝိညာဉ်ရေးရเนาะဘုရားနဲ့မမှန်ကန်တဲ့အသက်တာစီမာတော့ခင်ဗျာကျမ်းစာသွားမတင်လေဒါတော့ကျွန်တော်အရှင်းဆုံးနဲ့အပြတ်ဆုံးနဲ့เนาะဘုရားနဲ့လွဲနေတဲ့သူရှိမှာတော့သွားပြီးတော့ကျမ်းစာမတင်လေခင်ဗျားပါဆက်လွဲသွားလိမ့်မယ်အဲ့တော့ဝိညာဉ်ရေးရမှာ ဘုရားသခင်နှုတ်ကပတ်တော်တိုင်းပန်ကန်စွာအသက်ရှင်သောသူစီမှာ
ayau tain po ma tae yauk ba si ayau tain ye atat da de ma atwi do a phin cham ma chin ne pi wa ba si lo de taung chi pi ba de